ကေ so o o ya. Ya so yo, ာနာဝိုင်စ်ထမံတွေးရှိတဲ့လूနာနှစ်ယောက်ရဲ့နေထိုင်ရာနေရာတွေကိုကန့်သက်ပိတ်ဆို့မှုတွေပြုလုပ်ဖို့ရှိနေပါတယ်။မန္တလေးကလूနာနေထိုင်ရာမြရည်နနာတိုင်တိုင်လုံးကိုကန့်သက်ပိတ်ဆို့မှုတွေလုပ်နေတယ်လို့လည်းသတင်းတွေထွက်ပေါ်နေပြီးရန်ကုန်မြို့မင်္ဂလာတောင်ညွတ်မြေနဲ့တရာတက်လမ်းမှာရှိတဲ့လूနာနေထိုင်ရာတိုက်ခန်းကိုကန့်သက်ပိတ်ဆို့မှုတွေပြုလုပ်နိုင်တယ်လို့လည်းသိရပါဗါတယ်။အသက်တွေးရှိတဲ့စောင့်ကြည့်လूနာတွေကတော့မန္တလေးကန်တော်နတီစေယုံမှာအမေရိကန်ပြည်တော်စုကပြန်လာတဲ့ အသက်33နှစ်အရွယ်အမျိုးသားတယောက် ਨੇ ရန်ကုန်ပြည်သူစေယုံကြီးမှာဩစတြေးလျနဲ့စင်ကာပူနိုင်ငံကနေပြန်လေရောက်ရှိလာတဲ့69နှစ်အရွယ်အမျိုးသားတယောက်တိုး၀ဲဖြစ်ပါရစေ။